ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအာဂဇာသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Brazil Levese အသင်းကလိလလျက်ရှိတဲ့ထက်တီရဲ့နေရာကိုအစားထိုးဖို့အတွက်သူတို့ရဲ့နီးပြားသစ်ကိုရှာဖို့တော့ပွင့်မှုကဆက်ပြီးကြိုးပမ်းလေရှိတယ်ဆော်ဘိုင်ဒုံကာကာလိုအန်ချီလိုတီကိုကြိုးပမ်းခဲ့တဲ့ညှဉ်းဆဲခံရသလိုဖက်ကွာဒီယိုလာကိုလည်းကြိုးပမ်းခဲ့မှုပဲမဲ့ညှဉ်းဆဲခံရပြီးတဲ့နောက်ဆုံးမှာတော့ဇီနီဒီဇီဒန်ဘက်ကိုထပ်ပြီးလှည့်လာခဲ့ပြီဖြစ်ပါတယ်ပေါ်တူဂီလဝဲစင်အသင်းနီးပြားဖြစ်ဖို့ရည်မှန်းစားလာတဲ့ဂျူဆီမိုရီညိုနဲ့ဇီဒန်ဟာဘရာဇီးရဲ့နံပါတ်1ပြစ်မှတ်ဖြစ်တယ်လို့ဆိုထားပြီးတော့ဇီဒန်ဘက်ကိုသူတို့ဘက်ကကြိုးပမ်းနေသလိုမိုရီညိုရဲ့အဖြေကိုလည်းသူတို့ဘက်ကစောင့်မျှော်လျက်ရှိတယ်လို့ဖော်ပြထားပါတယ်ပေါ်တူဂီဂျာမိတ်အသင်းကအတလတီကိုမက်ဒရစ်ရဲ့တိုက်စစ်မှုဂျွာဖလစ်ကိုခေါ်ယူမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်လိုက်ပါတယ်ဖာဘီစီယိုရဲ့အဆိုအရဂျွာဖလစ်ကိုသူတို့ဘက်ကခေါ်ယူဖို့စိတ်ဝင်စားမှုမရှိကြောင်းနဲ့ဆက်သွယ်မှုတွေပြုလုပ်ထားခြင်းမရှိလို့သူတို့ဘက်ကနေမာမက်ဆီအမ်ဘပ်ပေရဲ့တိုက်စစ်တွေအပြင်လူငယ်ကစားပါအခီတီခီလည်းရှိထားတဲ့အတွက်တိုက်စစ်မှုတွေမလိုအပ်ဘူးလို့ဆိုထားတယ်ဘိုင်မြူနစ်အသင်းကလည်းဒုတိယအကြောင်းကာလရှိချာအနာယူအားတော်မဲ့လူကတ်ဟန်နန်ဒက်စ်ကိုတက်တန်းထပ်တိုးမှာဖြစ်တဲ့2023နောက်ပိုင်းကစပြီးတော့လူကတ်ဟန်နန်ဒက်ကိုအနောက်ထပ်အနည်းဆုံး3နှစ်နဲ့5နှစ်ကြာတက်တန်းတိုးသွားမှာဖြစ်တယ်လို့ဘိုင်ယန်ကကြေညာထားပြီးတော့ဟန်နန်ဒက်စ်နဲ့စတင်ဆွေးနွေးမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုပါတယ်ရီယယ်မက်ဒရစ်အသင်းရဲ့ဂန်ဝင်ကစားမဟောင်းဖြစ်တဲ့ရော်နယ်ဒိုဂျီကဘရာဇီးလူငယ်ကစားမလေးအန်ဒရစ်ဟာလာမယ့်နှစ်ငယ်နဲ့မှာဘောင်းလောကကိုဥဆောင်နိုင်မယ့်လူငယ်ကစားပါလိတယောက်ဖြစ်လိမ့်မယ်လို့ချီချူလိုက်တယ်။မက်ဒရစ်ကသူ့ကို16နှစ်သားပဲရှိပေမဲ့ပါမီယက်စ်ကနေယူရိုတန်း60အပိုစုချင်းငွေ12တန်း82တန်းနဲ့ခေါ်ယူထားတာလည်းဖြစ်တယ်။ဒါပေမဲ့လည်းဒီကစားပါလိက2024ကျမှအသက်18နှစ်ပြည့်တဲ့အချိန်ရယ်မက်ဒရစ်ကိုရောက်ရှိလာမှာဖြစ်တယ်။ရိုနယ်ဒိုကြီးကတော့အန်ဒရစ်ဟာဗီနီရှက်ဂျူနီယာလိုပဲရယ်မက်ဒရစ်အသင်းနဲ့ဘရာဇီးတို့အားကိုးရမယ့်လူငယ်ကစားမတစ်ယောက်ဖြစ်တယ်လို့ချီးကျူးလိုက်ပါတယ်။ဘာဆိုတာအသင်းရဲ့တောင်ပံကစားမအူစမာနီတမ်ဘေးလီနဲ့နောက်ခံလူကွန်တီရိုကဒီတစ်ပတ်ကမဲ့ကတ်လန်ဒါဘီပွဲကိုပြန်လည်ကစားနိုင်တော့မယ်လို့ဆိုထားတယ်။ဂျာဗီဟန်နန်ဒက်ရဲ့အဆိုအရပြင်းထန်တဲ့ကမ္ဘာဖလားပြန်ခဲ့တဲ့ဒီကစားမနှစ်ယောက်စလုံးတနင်္လာနေ့ကတ်လန်ကိုပြန်ရောက်လာပြီးတော့ဘာဆိုနာနဲ့လေ့ကျင့်မှုပြုလုပ်ပြီးတော့အစပန်ယိုနဲ့ကစားမဲ့ပွဲစဉ်ကိုပါဝင်လိမ့်မယ်လို့အတည်ပြုထားပါတယ်။ဘာဆိုနာရဲ့တိုက်စစ်မှုမန်ဖီဒီပိုင်ကိုညူကာဆယ်ကလိုချင်တယ်ဆိုပြီးအစောပိုင်းကသတင်းထွက်ခဲ့တယ်။ဒါပေမဲ့လည်းပေါင်တန်း20ကိုညူကာဆယ်ကပေးချေလို့ခြင်းမရှိလို့မန်ဖီကလည်းလက်ရှိချိန်ထိအသင်းပြောင်းရွှေ့ဖို့မတည်ကြပဲဘာဆိုနာမှာရာတီကုန်ထိဆက်နေသွားပွဲရှိတယ်။ဘာဖီကာကတော့အာဂျင်တီးနားရဲ့နောက်ခံလူအော်တမန်တီကိုသက်တမ်းတိုးဖို့ပြင်ဆင်နေပါတယ်။34နှစ်ရွယ်ရှိတဲ့အသင်းကောင်းဆောင်အော်တမန်တီဟာရာတီကုန်မှာစာချုပ်သက်တမ်းကုန်ဆုံးပါလေဖြစ်တယ်။ရပိုတွေရာအာဂျင်တီးနားကိုပြန်ပွဲရှိတယ်လို့သတင်းတွေတက်ပေမဲ့ဘာဖီကာအသင်းကသူ့ရဲ့အသင်းကောင်းဆောင်နီကလပ်စ်အော်တမန်တီကိုနောက်ထပ်နှစ်နှစ်သက်တမ်းတိုးဖို့ကမ်းလှမ်းထားတယ်လို့ဆိုထားပါတယ်။မိုနိုကိုနဲ့ကဘာဖလားပြိုင်ပွဲမှာခြေစွမ်းပြခဲ့တဲ့ကွင်းလေကစားမအိုနာဟီပေါ့လေပြင်သစ်ကလပ်အန်ဂယ်စ်အသင်းမှာကစားနေတဲ့သူကအသင်းပြောင်းရွှေ့ဖို့စတင်ကြိုးပမ်းနေရှိတယ်။အသက်22နှစ်ပဲရှိတဲ့ဒီကစားမကိုလက်စတာလီးယူနိုက်တက်နဲ့ဝက်ဆန်အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေတဲ့အချိန်ပြင်သစ်ကလပ်အသင်းကတော့သူတို့ရဲ့ကစားမအတွက်ကမ်းလှမ်းမှုတွေများစွာရရှိထားပြီးဖြစ်တယ်လို့ဖော်ပြထားပါတယ်။လီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကဒီနေ့ရာသီအတွင်းမှာလက်ကျန်ဒုတိယရာသီဝက်ကချန်ပီယံထိုက်တယ်ရစ်တွင်ပြန်ရောက်ဖို့တာဂက်ထားနေပြီလို့ဆိုထားပါတယ်။အထူးသဖြင့်လီဗာပူးရဲ့အရေးကြီးတဲ့အချိန်ရောက်လာပြီးတော့သူတို့အသင်းဟာထိုက်တယ်ရစ်တွင်မှာပြိုင်နိုင်မဲ့အခွင့်အရေးရှိပြီးတော့မျှော်လင့်ချက်ရှိနေစေဖြစ်တယ်လို့ကလော့ကဆိုခဲ့တယ်။လီဗာပူးဘက်က ISK ဂါနာကစားမကူဒက်စ်ကိုစိတ်ဝင်စားလျက်ရှိတယ်။ဒီကစားမကပြီးခဲ့တဲ့ချန်ပီယံလိပြိုင်ပွဲမှာခြေစွမ်းပြခဲ့သလိုကူဒက်စ်ရဲ့တန်ကြီးကပေါင်34တန်းပဲရှိတယ်။ရှာကန်ကလော့ကိုယ်တိုင်ကစိတ်ဝင်စားတဲ့အတွက်လီဗာပူးဘက်ကတော့သူ့ရဲ့အခြေအနေကိုစုံစမ်းလျက်ရှိနေတာလည်းဖြစ်တယ်။ချက်စီသင်းရဲ့ကွင်းလယ်ကစားမအန်ဂလိုကန်တီဟာဘာဆိုနာအသင်းနဲ့သတင်းထွက်နေတဲ့အချိန်တဖက်မှာလည်းဆိုဒီကလပ်အန်နာဆာအသင်းကခေါ်ချင်လျက်ရှိတယ်ခရစ်စတီယာနိုရော်နယ်ဒိုအပြင်အန်ဂလိုကန်တီကိုပါအန်နာဆာကခေါ်ယူဖို့ကြိုးပမ်းနေတာပါ32နှစ်အရွယ်ရှိတဲ့အန်ဂလိုကန်တီကိုဘာဆိုနာကအလွတ်ပြောင်းရွှေ့ချင်တဲ့ခေါ်ဖို့ကြိုးပမ်းနေတဲ့အချိန်အန်နာဆာကရော်နယ်ဒိုလိုပဲစံချိန်တင်လောက်ခလာစာသုံးပြီးအန်ဂလိုကန်တီကိုခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါเชลซีเตရဲ့နီးပြဂရန်ပိုတာကကမ္ဘာဖလားမှာခြေစွမ်းပြခဲ့ပေမဲ့လေဟာကန်စီရဲ့အနေနဲ့ကလပ်တင်းမှာကစားကွင်းရကြင်တော့သူ့ရဲ့နေရာကိုတိုက်ပွဲဝင်ရမယ်လို့ဆိုလိုက်တယ်။ဇီယက်ကเชลซีเตနီးပြတိလက်ထက်မှာကစားကွင်းမရဘဲရုန်းကန်နေရတဲ့အချိန်
AC Milan အသင်းကိုပြောင်းရွှေ့ဖို့ကြိုးပမ်းခဲ့တယ်။ဒါပေမဲ့သူ့ရဲ့မြန်မာလာတဲ့လောက်ခလာစာကို CD Club ကပေးချေနိုင်ခြင်းမရှိတဲ့အတွက်အပြောင်းရွှေ့ဖြစ်သွားဖို့မတည်ကြတဲ့အချိန်ကလပ်ထဲမှာဆက်ရှိသွားပွဲရှိတယ်။ချက်စည်းသင်းနေပြကိုတိုင်ကဇီးရဲ့အနေနဲ့ပုံမှန်ကစားခွင့်ရဖို့အတွက်သူ့အနေနဲ့အဲ့နေရာကိုထိုက်တန်ကြောင်းပြပဖို့လိုအပ်တယ်လို့ဆိုထားတယ်။ချက်စီကတော့ဘရာဇီးကလပ်ဘတ်စကိုတကားမှအသင်းရဲ့လူငယ်ကစားသမားအန်ဒရူးဆန်တိုဆိုတဲ့လူငယ်လေးကိုစိတ်ဝင်စားပြီးတော့ခေါ်ယူနိုင်တော့မှဖြစ်ပါတယ်။ဒီလူငယ်ကွင်းလယ်ကစားသမားလေးကချက်စီတင်းကခေါ်ယူဖို့ကြိုးပမ်းမှုအချိန်ချင်းကြိုးပမ်းခဲ့မှုပြီးတော့ပေါင်13တန်းအပူစုချင်းငွေ9တန်းတန်းစင်နဲ့ခေါ်ယူဖို့သဘောတူညီမှုရလို့ဒီမှာဖြစ်တယ်လို့ဘရာဇီးမီဒီယာတွေမှာသုံးသပ်ထားတာလည်းဖြစ်တယ်Manchester United အသင်းကပြင်သစ်ကလပ် Lyon ရဲ့ညာနောက်ခံကစားသမား Melo Gusto ဆိုတဲ့လူငယ်ကစားသမားလေးကိုစိတ်ဝင်စားလေးရှိတယ်အသက်16နှစ်ပဲရှိတဲ့သူကိုလိုချင်တယ်အဓိကကတော့ United ကညာနောက်ခံလူတစ်ယောက်ကိုလိုက်နေတဲ့အချိန် Bayer Leverkusen ရဲ့ Jeremy Frimpong ကိုစိတ်ဝင်စားပေမဲ့ဒီကစားသမားရဲ့တန်ကြီးကအနေငယ်များတဲ့အထွတ် Lyon ရဲ့ Melo Gusto ကိုတာဂက်ထားတာလည်းဖြစ်တယ်16နှစ်သားကတော့ Euro တန်း30လောက်နဲ့ခေါ်ယူနိုင်ပွဲရှိတာလည်းဖြစ်တယ် Manchester United ကလက်ရှိမှာ Atletico Madrid ရဲ့တိုက်စစ်မှု Alvaro Morata ကိုတာဂက်ထားလည်းရှိတယ်အဓိကက Cody Gakpo နဲ့ Gonzalo Ramos တို့နှစ်ယောက်သာမရခဲ့ရင် United ကခေါ်ဖို့ကြိုးပမ်းတာလည်းဖြစ်တယ်အသက်29-30ရွယ်ရှိတဲ့ Alvaro Morata ကိုယ်တိုင်က Premier League ကိုတကြောပြန်လာဖို့စီစဉ်နေလည်းရှိလို့ United ကတော့သူ့ကိုစိတ်ဝင်စားလည်းရှိပြီးတော့ Plan B အနေနဲ့တာဂက်ထားတာလည်းရှိတယ်Manchester United ရဲ့လူငယ်ကစားသမား Fenestri ကတော့ club team ကထွက်ခွာတော့မှာဖြစ်တယ်2020ခုနှစ်တုန်းက Ole Gunnar Solskjaer ကပေါင် 8.5 တန်းနဲ့ခေါ်ယူခဲ့တဲ့သူ့အနေနဲ့ Erik ten Hag လက်ထက်မှာလုံးဝပေါင်ခွင့်မရတဲ့အတွက်အသင်းပြောင်းချင်တာလည်းဖြစ်တယ်ကမ္ဘာပလားပြိုင်ပွဲရဲ့ Uruguay အသင်းနဲ့အတူ3ပွဲစလုံးပေါင်ခွင့်ရပေမဲ့ United အသင်းမှာအရန်အဖြစ်14ချိန်ထိရှိခဲ့ပြီးတော့မှပါဝင်လုံးဝခွင့်မရတဲ့အပေါ်စိတ်ပြက်နေပြီးတော့ဆောင်းရာသီကာလမှာအသင်းကထွက်ခွာသွားဖို့ပြင်ဆင်နေတာပါအာစနယ်သင်းရဲ့ဂန်ဝင်ဂိုးမာကြီးဒေးဗစ်ဆီမင်ကတော့မီကယ်အာတီတာအနေနဲ့ဆောင်းရာသီဈေးကွက်မှာမဖြစ်မနေကစားမနှစ်ဦးလိုအပ်တယ်လို့သူကတိုက်တွန်းလိုက်ပါတယ်အဓိကကကွင်းလင်ကဂရနိတ်ဂျာကာနဲ့သောမတ်ဖာတီရဲ့ကာဗာတယောက်နဲ့တိုက်စစ်မှုတယောက်မဖြစ်မနေလိုအပ်ကြောင်းနဲ့အာစနယ်ဟာမန်ချက်စတာစီးတီးကိုအမှတ်ဖြတ်ထားတဲ့အခွင့်အရေးရဒီအခွင့်အရေးကိုအကောင်းဆုံးဆက်အသုံးချနိုင်ဖို့ရကစားမအစ်တေကိုမဖြစ်မနေဝယ်သိနေလို့အာထေတာကိုတိုက်တွန်းတာလည်းဖြစ်တယ်ထော့တန်ဟော့စပါမှာလူငယ်နီးပြလုံနေပြီးတော့မန်ချက်စတာစီးတီးရဲ့ဂန်နဝင်ကွင်းလယ်ကစားမဟောင်းဖြစ်တဲ့ယာယာထိုရီကာအာစနယ်အသင်းနေနဲ့ဂါဘရီယယ်ဂျေဆုမရှိလေဒီပြဿနာကိုကောင်းကောင်းဖြေရှင်းနိုင်လိမ့်မယ်လို့သူကဆိုလိုက်တယ်မြောက်လန်ဒန်ကလပ်ရဲ့လူငယ်နီးပြဖြစ်နေပေမဲ့ယာယာတိုရေကအာထက်တာရဲ့စွမ်းဆောင်ရည်ကိုမန်ချက်စတာစီးတီးမှာလည်းကတည်ထားပြီးဖြစ်လို့သူဟာကလပ်အသင်းတွက်အကောင်းဆုံးစွမ်းဆောင်ပေးနိုင်သူတစ်ယောက်ဖြစ်လို့ဂျေဇူးမရှိပေမဲ့သူ့အနေနဲ့ဒီနေရာကိုအကောင်းဆုံးရလက်ကောင်းတွေကိုရယူပေးသွားနိုင်လိမ့်မယ်လို့ယာယာတိုရေကဆိုခဲ့တာလည်းဖြစ်တယ်အာစနယ်ရဲ့ဂန်နဝင်တိုက်စစ်မှုဒီယရီအွန်ရီကတော့ဘယ်လ်ဂျီယံနဲ့လမ်းခွဲခဲ့ပြီးနောက်နီးပြလောကတဲပြောင်းဝင်တော့မှာဖြစ်တဲ့ရောဘတ်တိုမာတီးနက်စ်ရဲ့လက်ထောက်နီးပြဖြစ်ဆောင်ရွက်ခဲ့ပြီးမှစာချုပ်ကုန်သွားတဲ့အွန်ရီကအသင်းအသစ်ကိုကင်တွယ်ဖို့ပြင်ဆင်နေပြီးတော့သူ့အနေနဲ့နီးပြလောကတဲကိုပြောင်းဝင်တော့မယ်လို့လည်းဆိုထားပါတယ်မန်ချက်စတာစီးတီးအသင်းရဲ့နီးပြဖတ်ဂွာဒီယိုလာကအသင်းရဲ့ခံစစ်ပိုင်းအတွက်လိုက်ပ်ဇီးရဲ့နောက်ခံလူကာဗာဒီလိုကိုစိတ်ဝင်စားလျက်ရှိတယ်ဒီကစားသမားကိုဥရောပထိပ်တန်းကလပ်တွေအားလုံးလိုက်နေပေမဲ့ဖတ်ဂွာဒီယိုလာကအချိန်တော်ကြာစောင့်ကြည့်ခဲ့မှုတယ်စီးတီးရဲ့စကောက်တွေကလိုက်ပ်ဇီးရဲ့ပွဲစဉ်အများစုကိုကြည့်ရှုထားပြီးတော့ဒီကစားသမားရဲ့စွမ်းဆောင်ရည်ကိုဂွာဒီယိုလာကိုပြသထားပြီးဖြစ်တဲ့အတွက်ဂွာဒီယိုလာဟာကမ္ဘာဖလားမှာခြေစွမ်းကြောင်းလည်းသူ့ကိုခေါ်ချင်တာပါပြဿနာကမန်ချက်စတာစီးတီးရဲ့တာဂက်ကလိုက်ပ်ဇီးအသင်းအနေနဲ့ယူရို120ထိဈေးသတ်မှတ်ထားတယ်လို့ဆိုပါတယ်မန်စီးတီးရဲ့တောင်ပိုင်းကစားသမားရီယယ်မာရက်စ်ကပုံမှန်ဂိုးသွင်းစွမ်းဆောင်ရည်ပြန်ရလာတဲ့အတွက်တကယ်ကိုအရေးကြီးတဲ့အခြေအနေမျိုးမှာဒီလိုမျိုးပြန်ရတာကတကယ်ကိုကျေနပ်စရာလို့ဆိုထားပါတယ်လီဗာပူးနဲ့ကန်တဲ့ EFL ကပ်ပွဲမှာကိုပြန်သွင်းနိုင်ခဲ့ပြီးနောက်ပိုင်းပွဲစဉ်တွေမှာဂွာဒီယိုလာရဲ့အခွင့်အရေးပြန်ပေးမှုကြောင့်ခြေစွမ်းပြန်ရတဲ့ပုံကိုချိန်တက်လျက်ရှိတာလည်းဖြစ်တယ်။ Tottenham Hotspur အသင်းကလည်းသူတို့စိတ်ဝင်စားနေတဲ့ Adama Traoré ကို Wolverhampton ကရောင်းထုတ်မှာမဟုတ်လို့ဆိုလိုက်တယ်။ရာဒီကိုမှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့ Spurs အသင်းကလူရသည်မှာအလွတ်နဲ့ခေါ်ဖို့ကြိုးပမ်းပေမဲ့ Adama Traoré ကို Wolverhampton ရဲ့နှီးပြဖြစ်တဲ့ Julian Lopetegui ကစာချုပ်တက်တန်းတိုးမှာလည်းဖြစ်တယ်။ Spurs အသင်းအနေနဲ့ Wilfried Zaha ကိုလည်းသဲတန်လိုက်နေပေမဲ့တစ်ဖက်မှာတော့ Patrick Vieira ကရောင်းချဖို့အစီအစဉ်မရှိကြောင်းနဲ့
တတန်းတိုးနိုင်လိမ့်မယ်လို့ယုံကြည်လည်းရှိတယ်ထော်တန်နီးပြားအန်တိုနီယိုကွန်တီကဝူဖရီဇာကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်ယူကာဆယ်အသင်းကလည်းကွင်းလယ်ကစားမဘရူနိုဂွမားရက်စ်ကိုတတန်းတိုးတော့မှာပါဒီကစားမလေးကိုနောက်ထပ်5နှစ်တတန်းတိုးပြီးတပတ်လောက်ခပေါင်3သိန်းထိတိုးပိတ်သွားမယ်လို့လည်းဆိုထားတယ်လက်စစ်စီးတီးရဲ့နီးပြားဘရန်နန်ရိုဂျာကသူတို့အသင်းရဲ့ကစားမဂျိမ်းစ်မက်ဒီဆင်နဲ့ဟာဗီဘန်အပါဝင်ထီလမန်တို့အားလုံးဟာဘလုံးမအသင်းကထွက်ခွာသွားမှာပေါ့ဘူးလို့ဆိုပြီးတော့စောင်းရာသီဈေးကွက်မှာထွက်ခွာမှုတွေကိုညှင်းဆန်လိုက်ပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားချက်ပါအလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်